ဘောလုံးဝါသနာရှင်ညီကိုတို့ World Cup 2026ရဲ့အုပ်စုဒုတိယပွဲစဉ်တွေထဲကအကျိတ်အနယ်ရှိဆုံးပွဲကြီးပွဲကောင်းတွေရောက်လာပြန်ပြီဗျာဒီနေ့မှလည်းနယ်သာလန်ဂျာမနီနဲ့ဂျပန်တို့လိုပြည်သက်ကြိုက်အသင်းကြီးတွေရဲ့ပွဲစဉ်၄ပွဲလုံးကိုဂိုးပေါ်ဂိုးအောက်အခြေအနေတွေဘက်ဖာရလက်ခံမှန်းချက်တွေနဲ့အတူအသေးစိတ်သုံးသပ်ပေးသွားမှာမို့ဗီဒီယိုလေးကိုမကြော်ပဲအဆုံးထိကြည့်ပေးကြအောင်နော်ပထမဆုံးပွဲကတော့ဥရောပထိပ်တိုက်တွေ့ဆုံမှုဖြစ်တဲ့နယ်သာလန်နဲ့ဆွီဒင်တို့ပဲဖြစ်ပါတယ်နယ်သာလန်က1.83ဂိုးဆိုတဲ့ဒါကိုဥဆောင်ဖို့အလေးတာနေတယ်ဗျနယ်သာလန်ကတိုက်စစ်ပိုင်းမှာကပ်ပိုတို့လိုကစားသမားတွေနဲ့ကစားကွက်ကောင်းမွန်ပေမဲ့ဆွီဒင်ကလည်းဥရောပမှာခန်းစစ်အစဉ်လာကောင်းမွန်ပြီးတံပြန်တိုက်စစ်အားကိုးတဲ့အသင်းမှာအုပ်စုဒုတိယပွဲဖြစ်လို့နှစ်သင်းလုံးအမှားမခံပဲကစားလာမှာဖြစ်တယ်လို့ဆွီဒင်ကလည်းခန်းစစ်ကိုပိတ်ဆို့ပြီးကစားဖို့များပါတယ်နယ်သာလန်နိုင်ရင်တောင်ကတ်နိုင်ဖို့များတာကြောင့်ဒီပွဲကတော့ဂိုးအောက်အန်ဒိုနစ်1.5ကိုပဲညွှန်ပြခြင်းပြီးခံမှန်းရလက်ကတော့ 2C သို့မဟုတ် 1C နဲ့နယ်သာလန်နိုင်ရသွားဖို့များပါတယ်ဗျာဒုတိယပွဲကတော့ပြည်သက်တွေအမြဲစောင့်ကြည့်ရတဲ့အသင်းကြီးဂျာမနီနဲ့အာဖရိကကြား Ivory Coast တို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်ဂျာမနီက1.59နဲ့နိုင်ဖို့ရေပန်းစားနေတယ်ဗျဂျာမနီရဲ့စီးစနစ်ကြတဲ့ကစားကွက်နဲ့မူစီယာလာဘရက်စ်တို့လိုလူငယ်ကျယ်ပွင့်တွေရဲ့တိုက်စစ်ကတားရခတ်ပါလိမ့်မယ် Ivory Coast ကလည်းခွန်အားသုံးကစားတတ်ပြီးတိုက်စစ်ဖွင့်စောတတ်တဲ့အသင်းမျိုးပွဲကအပြန်အလှန်ရှိမှာပါဂျာမနီကပွဲကိုစိုးမိုးပြီးဂိုးတွေတွင်းလာမှာဖြစ်တယ်လို့ Ivory Coast ကလည်းတံပြန်တိုက်စစ်ကနေဂိုးပြန်ရနိုင်လို့ဒီပွဲဟာပိုက်ကွန်လောက်ခတ်မဲ့ဂိုးပေါ် over 1.5ပွဲစဉ်ဖြစ်လာဖို့ရာခိုင်နှုန်းတော်တော်များပါတယ်ခမန်းရလက်အနေနဲ့ဂျာမနီက2-1ဒါမှမဟုတ်3-1လောက်နဲ့နိုင်ပွဲရသွားမယ်လို့မြင်ပါတယ်တတိယပွဲစဉ်ကတော့တောင်အမေရိကရဲ့မာကျောတဲ့အီကွေဒေါနဲ့ကျွန်းစုအသင်းကူယာဆောင်းလို့ပဲဖြစ်ပါတယ်1.43ဆိုတဲ့အာဂျင်အရာအီကွေဒေါကနိုင်ဖို့ရာခိုင်နှုန်း90ကျော်တေချာနေတဲ့အပိုင်းစားပွဲကြီးပြအီကွေဒေါရဲ့ကြန့်ခိုင်မှုနဲ့ကမ္ဘာဖလားအတွေ့အကြုံဟာကူယာဆောင်းထက်အပြတ်သက်သာလွန်ပါတယ်ကူယာဆောင်းအနေနဲ့အီကွေဒေါရဲ့ကွင်းလယ်နဲ့တိုက်စစ်အရှိန်ကိုထိန်းနိုင်ဖို့ဘယ်လို့မှမလွယ်ကူပါဘူးအီကွေဒေါဘက်ကဂိုးပြတ်သွင်းပြီးကစားသွားမဲ့ပွဲမျိုးဖြစ်လို့ဂိုးပေါ် over 2ငါထိုင်ဆောင်လို့ရတဲ့အကွက်ပဲဖြစ်ပါတယ်ခံမှန်းကိုအနေနဲ့ Ecuador က score prediction 3C ဒါမှမဟုတ် 4C လောက်အထိဂိုးပြတ်သွားပါလိမ့်မယ်နောက်ဆုံးပွဲကတော့အာရှရဲ့အားထားရတဲ့ဆာမူရိုင်းဂျပန်နဲ့တူနီးရှားတို့ရဲ့အကျိတ်နယ်ပွဲပဲဖြစ်ပါတယ်ဂျပန်အသင်းရဲ့အမြန်နှုန်းမြင့်မားတဲ့ကစားကွက်နဲ့စီစနစ်ကြမှုကတူနီးရှားကိုအကောင်းဆုံးဒုက္ခပေးနိုင်မှာပါတူနီးရှားကတော့ခန်းစစ်ကိုအသားပေးပြီးဂျပန်ရဲ့ကစားကွက်ကိုဖျက်တောက်ဖို့ကြိုးစားလာပါလိမ့်မယ်ဂျပန်ကပွဲကိုအပြည့်အဝထိန်းချုပ်ကစားရင်းနဲ့တူနီးရှားရဲ့ခန်းစစ်အမားကနေတဆင့်ဂိုးတွေသွင်းယူသွားမှာပါတူနီးရှားဘက်ကဂိုးပြန်ရဖို့ရုန်းကန်ရနိုင်တာကြောင့်ဒီပွဲကတော့ဂိုးအောက်အန်ဒိုနစ်1.5သမားတွေအကြိုက်တွေးမဲ့ပွဲမျိုးဖြစ်ပြီးဂျပန်က 2C လောက်နဲ့တက်တောင့်တက်တာအနိုင်ရသွားမယ်လို့သုံးသပ်ချင်ပါတယ်ဗျာညီကိုတို့ကရောဒီညရဲ့အသင်းကြီးတွေကဘယ်အသင်းတွေကဂိုးတွေမျိုးပြီးနိုင်သွားမလဲထင်လဲကိုယ့်ရဲ့ခံမှန်းချက်တွေကိုအောက်ကခမန့်မှာပုံပွင့်လင်းလင်းရေးသွားကြအောင်နော်ဗီဒီယိုလေးကိုသဘောကျရင် like နဲ့ subscribe လုပ်ထားဖို့မမေ့နဲ့အောင်နောက်ထပ်ပွဲကောင်းတွေမှာပြန်တွေ့ကြမယ်အားလုံးပဲကံကောင်းကြပါစေ